အာဒီအနုဘကားကိုတစ်ခုလုံးချုံကြည့်နော်စကားကားတကားပဲသမီးအဲ့တုန်းကအိုက်တင်လေးတွေသမီးပြန်လုပ်လို့မရတော့အနုဘစကားလေးကိုမဟာမိုဘိုင်းအပလီကေးရှင်းမှာဒေါင်းလုဒ်ဆွဲပြီးကြည့်လို့ရပါပြီလို့ကျင်းကောင်းပါချင်ပါတယ်ရှင်Good morning. ဒီညတော့တော်တော်နဲ့မလေးဘူးဆိုဟုတ်လားဘာဘာလို့ဘာဘာတိုင်မှာတိုင်တယ်တိုင်ရမယ်လေမီးလေတခုဖြစ်တော့မီးလေဖေဖေကဘာဘာရွတ်ပြစ်တယ်မှာပေါ့အေးရရဲပြည်နာမီးရရဖေမနေ့ကနေဘာဘာလေးစိတ်ကလေးစားရစားရမေမေဟုတ်လားမေဩနေနေလေးဝတားတယ်မမေလေညာနဲနဲလေးပဲဖြစ်ဖြစ်စတိပဲဖြစ်ဖြစ်မမေမဆောက်ဘူးလေမမေအဲ့အဲ့ခေါင်းယောဂါနဲ့မတည့်ဘူးလေမမေညာတခုဖြစ်လာမမေပဲခံရမှာမမေတော့မဆောက်တော့ပါတယ်ဟုတ်မမေဘောတေချာစေးတိုက်ရလားတိုက်ပါတယ်မောင်လေးရဲ့တေချာဂယူးဆိုင်ပြီတော့တခုဖြစ်ဘမမောင်ကျွန်တော်စုမှာတိုက်ရေအဲမင်းသမီးကိုလည်းကြည့်ပြောထားအောင်နော်ညီနဲ့တကောင်ဒီအဲ့ဒီအယုတ်တွေထိုင်တိုင်ပြီးခောက်နေတယ်ပါဘဘွားလည်းမင်းမင်းသမီးကိုဖေဖေပြောမယ်ပြောမယ်နဲ့မပြောပြတာတော်တော်ကြာပြီနော်ဖေဖေအလုပ်တွေများလာတဲ့ညာသမီးအခွင့်အရေးယူတာတော်တော်များနေပြီဖေဖေကသမီးကိုယုံကြည်လို့လွှတ်ထားတာအဲ့ဒီဖေဖေယုံကြည်မှုပေါ်မှာတော့သမီးအခွင့်အရေးမရှိပါနဲ့ဟုတ်မင်းနောက်တစ်ခုကသမီးအဲ့ဒီအယုတ်တွေကိုဘာဖြစ်လို့ညင်းတဲ့တကောင်ထိနေပြီးတော့ခောက်ခောက်နေတာလဲ။ဟင်။ဝါသနာပါလို့ခေါ်ရီစက်ကုန်နဲ့လေးခောက်ရတယ်။ပကြီးဆွဲတယ်လို့စိတ်ညင်နေတယ်။စိတ်ညင်။စိတ်ညင်တော့ကောင်းပါရဲ့သမီး။ဒါပေမဲ့အေးပြက်ခံတော့တိတ်မကောင်းဘူးကွာ။ကြားလား။
ကဲသမီးသမီးဒီနေ့ပေးတော့မှာဘာလုပ်မှာသမီးပြောအခုဆိုမင်းပရိုဆာနဲ့မတွေ့ခဲ့ဘူးဗော။ဩမင်းကလည်းစီရီယိုကားနဲ့တက်ကြည့်လိုက်ပြီလို့စီရီပြတ်သွားပါတယ်ဆိုမှတော့ဘယ်လိုပရိုဆာနဲ့တော့တွေ့လို့ရတော့မလဲ။မင်းကအဲဘယ်နှောက်ဖြစ်တာ။ဟင်။ဟဲ့။ရန်ကင်းစံတာရှိမှဖြစ်တာလေ။ခုနကပဲအဲ့ကိစ္စမင်းတို့ကအဆဆုံးပြောရထားပြီးပြီလေကွာ။အေးလေ။မင်းကလည်းခုနကတင်ပြောတာမင်းသေချာတော့နားမထောင်မင်းနဲ့။ဒါမျိုးတွေကတောက်ချနေဆိုဖြစ်တတ်ပါလေ။ဟင်။ဟဲ့။မင်းကဘာမှလည်းမဆိုင်ဘာဆိုင်လို့လဲ။နေပေါင်းကွာနေပေါင်း။ဟိုဒါနဲ့မင်းနဲ့မင်းအဲ့ကောင်မလေးနဲ့ကလေဘယ်ဘယ်မြန်မာဝင်ပြီးတော့တိုက်မိကြရတယ်ဟာဟင်ဟဲ့ရန်ကင်းစင်တာမှာမင်းတို့ကအဲ့ဒါပြောနေတာအခောက်ခောက်ခါခါရှိနေပြီဘာလဲဟောင်းနေမင်းတို့ကလည်းငါ့ကိုဖောက်နေကြရလားဟမ်ကလုံးတဲတဲ့ဝင်လို့ဖြစ်နေကွာခေါင်းဝင်လို့လည်းမသိလက်ဘေးဝင်လို့လည်းမသိဟောဒီကောင်လုံးဝင်လို့တဲပြော်တော့ဒီကောင်သိတော့ဟင်းရလည်းဘယ်သိမလဲကွာမင်းတို့ကောင်ကအကောင်မေးနေတယ်တော့ငါကလည်းအကောင်ဖြေနေရပေါ့ဒီတစ်ခါတော့မင်းကအတီမင်းပဲကွာမင်းအတီဖြေရမှာနော်မင်းအတီမင်းပဲဆိုမင်းပါလဲပြောဟိုမင်းပြောရဲကောင်မလေးကတော်တော်လှတယ်ဆိုတော့ဘယ်မင်းမင်းနဲ့တူလဲရအောင်အဲ့လိုတော့ငါလည်းမပြောပြတတ်ဘူးကွာဒါပေမဲ့သူ့နှခမ်းလေးတွေသူ့ရဲ့လက်ကလေးတွေပြီးတော့သူ့ရဲ့မျက်လုံးအဲ့မျက်လုံးတွေကမဲဟာအရမ်းလှတယ်ကွာพี่โหลเลยตุ๊สแตนเลยยีเลยล้านเลยว่ะมิ้นโหลนี่ตีบาเลยงาเมงลีเนี่ยปัดตะบีเบลงอ่ะเนี่ยเอาอยู่เก็บรู้แล้วไอ้เดียวก็ตลอดหล่าว่ะมิ้นบอกอ่ะเนี่ยงาเรายูจินน่ะว่ะมิ้นอ่ะยูจินน่ะပဲရှိသေးတာงาอ่ะยูကိုยูနေပြီခုချိန်မှာလေงาဟိုအလိုချင်ဆုံးစုတစ်ခုတောင်းมาဆိုရင်งาသူเนี่ยနောက်တစ်ခါဆုံးတွေ့ခင်ရပါစေလို့ပဲงาစုတောင်းသူနဲ့နောက်တစ်ခါတော့ထပ်ပြီးစုံကျင်သေးတယ်ကွာ။ဟေ့ရ။မင်းကဘယ်သူနဲ့စုံကျင်ရလဲ။အော်မင်းကလည်းအခုမှလာပြီ။ဟေ့အဆအဆုံးပြန်ပြောနေအောင်ပဲမင်း။ဘာလဲကြည့်ချင်လို့ပေါ့ကွာ။ဘိုက်စာပြီးဘိုက်စာပြီးမင်းသွေးချရတာပေါ့။တို့တက်ပြီးတော့တော့။မင်းနဲ့ပဲတော်ဝင်ပြီးမင်းသွားလို့သွား။ကဲသွားပါ။သွားမတော့မတော့မတော့။ဟုတ်လေပြီးပါ။ဟောဘိုက်စာပြီးပြီးရင်စားတော့မှာဟေ့ရ။ပြီးငါ့ကိုလာကူလို့ပဲ။ပွားတော့ပါမင်းက။ကဲမင်းလည်းမင်းပဲလုံနေကြလို့ပါကွာ။ဒါမပြော့သေးနဲ့နော်။
တို့တချင်းွေတွေကဘာမျိုးစားရတာလဲ။ဟောကျွန်တော်တို့ဒီထဲမှာလေးဟို slow rock လေးလည်းပါတယ်။ပြီးတော့ alter လည်းပါတယ်။ဟိုလေကျွန်တော်ဟို R&B လည်းပါတယ်။ဒေသလေးလို့ထားပါတယ်။ဒီခွေကိုဘယ်လိုလုပ်ချင်တာလဲ။ကျွန်တော်တို့ဘက်ကမာစတာဆိုင်ပဲလေဟိုကျန်တဲ့အစိပ်ပိုင်းလေးတို့တော့ဟိုကိုတို့ဘက်ကပဲစီစဉ်ပေးပါ။အေးမင်းထားခဲ့တာညားထောင်နေတယ်။အရင်တော့ကတော့ဖိကစိတ်ကောင်းတော့မဟုတ်ဘူးဗျာ။ဘုဟုဝိရိယနှိမ့်ဆက်တို့ကျွန်တော်တို့လောကလည်းရန်နေနေဖြစ်နေရော။ဖိကောင်းမှပဲပြန်လို့ပါလား။ဟုတ်ဖိကောင်းမှပဲလုတာလည်းလုတာတစ်ပိုင်းပေါ့ကွာ။လောလောကျကျလည်းကျွန်တော်တို့ကဒီတိုင်းကျောက်လည်းထိုင်နေကြလို့ပါ။ကျွန်တော်တို့လေတီချောင်းတသက်ရဲ့လင်းတာအကောင်းဆုံးဖြောင်းထုတ်တာပါရဲ့။တစ်ချက်တော့လေကျွန်တော်တို့လည်းကူညီပေးပါကြ။ဟုတ်ပြီလေ။ထားခဲ့ကြည့်တယ်ကျွန်တော်နားထောင်လာလဲ။ဟုတ်ကျွန်တော်တို့လည်းတော့ဖြစ်ဘယ်တော့ကြိုင်သိရပါလဲဒီဘက်တော့ချင်းလေးပါဟုတ်ကဲ့ပါခင်ဗျာဒီကြိုင်တယ်ပါเนาะကျွန်တော်ရောက်ပြီပေါ့ဟုတ်ပါပြေလာပြေပါလေကဲဒီမှာဟိုးပလိုက်ဒီမှာအသိကိုကြိုင်ဟာမလုပ်ပါနဲ့ဗျာတော်ကြနေသူ့အမေစီရောက်သွားလို့သူ့အမေချင်းနဲ့ကူးသွားအောင်ကျွန်တော်ကျွန်တော်သမီးကိုကျွန်တော်မျက်စိအောင်မှာပဲစိတ်ချတာတခြားဘာလို့စီမှာမစိတ်မချဘူးဗျာသမီးဟမ်ဟိုမမေဒုန်းထားတာရောဘလို့နေလဲအော်ဒုန်းထားတော့ကွဲအသက်ကြီးလိုက်ပြီဆိုတော့ဒီနေ့ကောင်းလဲမက်ပြမကောင်းလဲအစားတောက်တွေရလဲကွဲစားလို့မကောင်းပါဘူးပါဇက်တက်မှာအော်အဲ့ဒါဟိုတင်းကလေစိတ်ကြည်စားလေးစားခြင်းလို့စိတ်ကြည်စားလေးထားမိပါလေဟောငါပါညတခါတည်းသူ့လိုမပြေနောက်လည်းမစားတော့ပါဟာသမီးဒီညဒီမှာအိပ်သွားဟိုသမီးအိပ်လို့မဖြစ်ဘူးလေဟိုသမီးကဧည့်သည်တွေပါလာတယ်အဲသူတို့မနေ့ကအင်္ဂလိပ်လိုက်ပို့အောင်ပါအခုတော့လက်ဆောင်ပြည့်တိလာပို့ရင်လည်းမိမိကိုလာကြတော့တာဟုတ်ပြီတိတိကတော့ကြည့်လိုက်တာနည်းရလမ်းတွေရပဲတိတိကသမီးရဲ့တိတိပဲသမီးလေးရတယ်လေတိတိသမီးတစ်ခေါက်ပြန်လာမယ်ဟုတ်ကဲ့ချောင်းလာတွင်းနေတွင်းနေတာတော့ကြောတာလေးပြောသုံးပါတို့လူသားတွေဒီကနေ့ကမ္ဘာမှာဖြစ်နေတဲ့စစ်ဘေးတွေဒုက္ခတွေအားကြောင့်ဖြစ်နေလေ Love Unity ချစ်ချင်းမနာမရှိဘူးဆိုရင်တင်ပါပဲလို့လို့ဘလောက်ပဲမိတွေထွန်းတာထွန်းတာဘလောက်ပဲပြုံးနေပြုံးနေတင်းရဲ့ချစ်ချင်းမေတ္တာဟာလှပတဲ့ပန်းသီးတစ်လုံးလိုအထဲမှာပုတ်နေမှာပဲဒါကြောင့်ကျွန်တော်တို့ဒီတင်တို့ပြီးခဲ့တဲ့နေ့တွေအချိန်တွေကိုမိထားပြီးတော့ဒီအချိန်ကစပြီးငါပြူပြီးခဲ့တဲ့အဖြစ်ငါလှုပ်ခဲ့တဲ့အဖြစ်ဟာဟာပြန်ဒန်ဆက်ဖြေရမယ်ဆူတောင်းကြဆို I lay my head in my pillow, she will want to I give you more, go rest up, can you
ကျွန်တော်နာမည်ကျော်ကြီးပါကျွန်တော်နာမည်နိုင်တယ်ဟုတ်ပြည့်ရမသားကျွန်တော်နာမည်တင်းပါတချို့ကအရင်ကောင်းတာပဲနော်စီးရီးထုတ်ပါအေးစီးရီးထုတ်တာရင်မစသိရပါလေဟုတ်ကျွန်တော်နာမည်ဒီလိုလေဒီကောင်းရဲ့ဒီမိုချက်လေးကို producer ကိုသွားပေးမှာဒီကကျွန်မနဲ့တိုက်မိပြီးတော့ HCD ချက်ကိုခါတက်ချိန်ပါဟုတ်ကျွန်မနဲ့တိုက်မိရဲ့ဟုတ်တယ်ဟိုမမမိများတော့မသိဘူးတခါတော့ကလေရန်ကင်းစင်တာမှာမိုးရီကလည်းအရန်ရွာနေရောလေအဲဟိုရန်ကင်းစင်တာကကျွန်တော်ပြေးပြီးပေါ့နော်ဟိုတိန်လွာတိန်လွာနဲ့တခါတိုက်နေတယ်မမမိမမမိအာအဲ့တော့ SD ကဘလို့ဘလို့ကားကကျိတ်မိသွားတာလဲဟိုပစ္စည်းတွေလည်းကိုလိုလွင့်ကြကုန်တာလေအဲ့မှာဟို CD ကလည်းလွင့်သွားတော့ဟိုကားကတက်ချိတ်သွားတာအော်အဲ့ဒါလည်းကျွန်တော်မသိလိုက်ဘူး sorry ပါနော်ဟောရပါတယ်ကိစ္စမရှိပါဘူးအေးနော်ဒီဘုရားကျောင်းမှာတက်တာမတွေ့ပါဘာမှတက်တာလဲဟိုကျွန်တော်တို့ဟာဟိုခရီးရန်နေမဟုတ်ဘူးဟိုဒီကတင်းအုပ်ဆရာနဲ့ရင်းနေတော့လေဒီစနေမှာတရှင်းလာဆိုတာဒါပထမဆုံးအချိန်ပဲဩဒါကြောင့်မတွေ့ရအောင်ဟုတ်ကဲ့စီဒီဆိုတာအဲ့ဆီးစ်ထုံးလို့လိုက်ဟိုအင်းမော့ဘယ်လိုပြောရမလဲဟိုကျူးစားနေတော့မှာသိတော့မလွယ်သေးပါဘူးဆီးစ်ထုံးပြန်အောင်ထုံးနော်ထုံးလို့ရှိရင်အရန်အောင်မြင်မှာတရှင်းဆိုတာအရန်ကောင်းတယ်ပေးတဲ့ဆုနဲ့ပြည့်ပါစေဗျာနော်လမ်းမတွေ့လို့ရှိရင်နှုတ်ဆက်လို့နော်တင်းလို့ပါมันนี่พี่ส่งไปแล้วจ๋าแล้วก็จะซูเนียวมั้ยเออตั้วไล่มาเหมือนกันโอเคครับมาในแจ็คเก็ตสนามมาดูชิ้นไต่พี่แล้วตะหมิเลยตึกเดี๋ยวมาเดี๋ยวมาเลยสิอ่าทะชิ้นสู่ในอาตันโอ้ तू อ่ะนี่ติดก้าวน่ะเว้ยผมก็เลยน้าจ๋าพี่อ่ะตัดไม่ท้องเลยเอ้ยบ่ฮะไปชอบเปล่าเนี่ยแหละจม้าအကောင်မလေးကလေမျိုးလုံးလည်းကောင်းတယ်နားလည်းကောင်းတယ်ပြီးတော့လေသူ့အတန်လေးကလည်းအရန်ကိုနားထောင်လို့ကောင်းတာကွာဟဲ့ crash down တော့ရှတတလေးဟာဟဲ့ကိုညီထုလို့အတန်ပြောလားဟိုမိန်းကလေးနဲ့မလိုက်ပါဘူးကွာမင်းကလေကွာမိန်းကလေးနဲ့ကိုညီထုလို့အတန်ပြောတော့ဖြစ်เสียလားကွာမင်းကလေနားကိုမနေဘူးအမဟဲ့ငါပြောချင်တာလေရှတတဲ့ဆဲလဲတဲ့မျိုးလေးအဲ့ဒါကိုပြောတာအဲ့ဒီရဟိုရှာတာတဲ့ဆဲလဲတဲ့ဆိုဟိုစူးလဲတဲ့လိုမျိုးဟိုជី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 နဲ့ជីជីရမင်းတို့ကောင်နေနည်းနည်းများလာပြီနော်ဘာလဲမင်းတို့ကောင်နေငါ့ကိုစကားကောင်းပေးမျိုးဆိုတဲ့သဘောမျိုးလားဟမ်ဒီမှာဟဲ့အောင်တကယ်ချင်းချင်းချင်းငါရင်ထဲကခံစားချက်တွေကိုမင်းတို့ကရင်ပတ်ချက်နားတော်ကိုပေးနိုင်မလားဟာကောင်နေဟာကောင်နေဟာကောင်နေဘာလို့ပြစ်နေကြရလဲဒီကောင်နေပေါ့ကွာဒါနဲ့မင်းနဲ့နာလဲမှုံကုန်နေဟဲ့တင်းပြီမင်းကြီးရောကြီးတင်းပြီပါလားကွာတေးစားကွာဟောဟေးတေးစားတေးစား sorry ဖေးအောင်ဒီကောင်နှစ်ကောင်လေငါတို့ဖះเจ้ามาတွေ့ကြတဲ့တိန်လွာဆိုတဲ့ကောင်မလေးကြောင့်တေချာပြောပြနေစမ်းမှာကွာဟုတ်တယ်ကွာဒီကောင်ပြောတဲ့အဲ့တိန်လွာဆိုတဲ့ကောင်မလေးကလေတော်တော်လမ်းပြီးတော်တော်မိုက်တာကွာဒီကောင်အတန်ကြီးကိုများကောင်းလို့တဲ့အဲ့ဒါဒီကောင်အတန်ကိုကောင်းလို့ဒီကောင်အတန်ကိုကောင်းလို့အေးမင်းတို့ကရှိတယ်လားအေးဗောဓမ္မဟဲ့ရောက်ဒီလိုအမှုပညာကိစ္စဆိုတာလေပညာတွေတွေမှသိတာမင်းတို့လိုနလဘေးတုံးနေတော့ဘယ်သိနိုင်ပါမလဲကွာဟမ်ဟဲ့အဲ့လိုမင်းကတော့လက်ဖိတ်လိုက်တယ်ဟင်ကဘာဆိုင်လို့လဲဘာဆိုင်လို့လဲဟာဆိုင်နေလေမင်းနဲ့မင်းကောင်မလေးနဲ့ပထမဆုံးပြန်လဲစုံစည်းမှုအထိမ့်မဲ့အေးဘာလို့လဖိတ်လိုက်တာလဖိတ်တိုက်ကွာအဲ့တော့လှုပ်လိုက်အဲ့တော့လှုပ်လိုက်အေးပါငါကလည်းမင်းတို့တိုက်ချက်ပါလေဒါပေမဲ့ဟောက်နေငါမှရေရပြက်ခံနေနေဟွန်းဩရေရဘာဆိုင်လို့လဲကွာမင်းကငါ့ကိုလဖိတ်တာမင်းနဲ့ပေနဲ့တောက်နေကြပြီးလောက်ကောင်မပေါင်းရှင်းတာဟုတ်တယ်ဦးလို့ဒူတီလေးခဏအားလုံးငါ့ကိုလဖိတ်နေသွားပေနဲ့ပေနဲ့ကဲပြီးတော့ကွာတိုက်မယ်တိုက်မယ်တောက်မယ်လားတောက်ပါပြီဟေးအမဘယ်သူနဲ့တွေ့ကြလဲဒီမှာခုနှစ်နှစ်လောက်ရှိလိုက်အတင်းအောင်ဆရာဒေးဗစ်ကညှို့လဲလို့ပါအော်အမသူတို့ကနေမှာသင်းသွားဆိုတဲ့ပြီးရင်ရွာမှာရှိတဲ့သူတို့အမေစီဝယ်ဦးမယ်တဲ့ပြန်လိုက်ဘာပြောပြရမလဲဟိုကျမကြောင့်လေသူ့စီဒီလေးပြက်စီးသွားတာပြောတယ်အဲ့ဒါကြောင့်ကျမသူ့ကိုဒီဂီတာလေးလက်ဆောင်ပြန်ပေးချင်လို့ဟာအဒီကောင်အမအကြောင်းခဏခဏပြောတယ်တော်တော်လာနော်ဟင်โอ้ๆมองมาอูโอ้นานๆอ่ะดิโอ้อำมาละเลยจองดิมาคร่าๆပြောတာဖះเจ้ามาเปลี่ยนတွေ့อ่ะแหละกระดาษเตะมาล่ะโอ้เปลี่ยนไล่ย่อบาပြောไปอ่ะมั้ยอ๋อได้โหจําเจตาละสั่งไปก็เลยไปပြောไปบาเนาะโอเคโอเคต่อไล่บาโอเคအဲ့တော့မစောပါ
မှာဟိုအိမ်ကအမေနဲ့တိုင်ကောကြည့်နောက်တော့ညောထားနေမှာထော်ထဲမှာပြုံးနေမင်းပြီးလားပြီးလိုက်ဘုမကောရမယ်ဟုတ်လို့လားကိုကြီးအလုဟုတ်ပါမယ်ကိုကြီးပြီးအာပြရပြလားအပါလာဘောပါလာဗောငါညမတော့လည်းပါတယ်เนาะကိုရီလည်းအကုန်လုံးပါတယ်ပြင်ပြီးနေကောင်းရဲ့ကဲတော့မယ်တော့เนาะလာလာလာဘာရှိနေလဲเอ้ဘွေမြေကိုရောက်တော့မဲ့လေးနေချာတို့တွေမှာလာတော့ဟာဒီယိုယာမင်းပြောနေ။မင်းပြော။အတက်လောက်ပဲ။ဟုတ်ကဲ့။မရရဲ့ဘာလဲ။ရတယ်။ Okay. လို့။ယေး။နေနေ။ဖြေပြရလား။အားပြေ။ရောမင်းလက်ကုန်တော့မင်းဝကြောရှာမယ်တော့အကောင်တရားလို့။ဟာလို့ဒီကကူဝေးလိုက်ရော။မေ။ဟေး။တာကြီးပြင်မနေပြီလား။ဟဲ့။ရောကောင်နေပြင်မဲ့လို့ကြွရတော့။ငါတို့ရွာပြောင်းဖို့ block ကောင်းဆိုလက်တွေပဲဟုတ်တယ်။ဟုတ်ပါ။ကျိုးနေရမယ်။မဲမဟာတော့မသိဘူးဒီကပြောင်းမှုညံောက်တာပဲမင်းစက်နေမမစားတော့မင်းစားတော့ကောင်းလို့မင်းစားစားစားဝမ်းစားမေမနေ့ကကျတော့တော့ပြန်တော့မယ်လို့မင်းနော်ဟုတ်ပါဘူးပုံမှန်စူရလည်းဘူးမမရှိဘူးမင်းဒီတိုင်းထားခဲ့ရအေးပြန်လာတော့ပြန်ပေါ်တိုင်းကိုရောင်ကျမကြီးဘယူဆိုင်နော်။တောင်းတဲ့ကိုဆက်ကြပါမယ်။အဲမင်းသားကျမကြီးဘယူဆိုင်နော်မင်းနော်။ဟိုလိုက်တာကွာ။ခုခန်းကြီးလည်းပြန်ရောက်ပါပဲ။အေးချမ်းဟောပြိုင်ဟူဟဲ့တပည့်ဆောင်ရေးဟာဘာလဲကျနေတာရောအေးတပည့်ကျန်မြုပ်ပြလာပြီ။အေးပြလာပြီ။မလို့ကွာတရက်ဆိုမေ့ရတော့ကြာခဲ့။နားရပါပါ။ဟာဒီမှာရောအဲ့မသားဘူးလေဟာဟဲ့ရမကြီးရဲ့တိတ်စားနေတော့ဘာလဲတော့လို့တခုလို့ကွာအေးပါငါစီစဉ်ပေးပါခင်ဗျာဟာဟာဟဲ့ရစဉ်ပြခဲ့ရอ๋อแม่อ่ะแหละอาศิไม่ปิดอย่าบาชิเลยกว่าเดี๋ยวมาอ๋อบาไอ้ทุจาติเลยอ๋อไม่ใช่หรอกกว่าอ้อยอ่ะโกกายอลิงกาวุยอ่ะแฮ่ดิจั่วတော့မလို့กว่ากั่นก้องလို့บาไม่ဖြစ်တာဟာဟ่าๆๆไอ้แฮ่ดิซะပြည့်နေပြီเนาะတရှင်းနေแท้ๆလို့မရတော့ဘူးတကယ်လို့မင်းหลูတယ်ဆိုလို့ရှင်သူတို့แฮ่ดิซะတော့အစ်စ်ဝယ်ပြီးလာဖို့ခိုင်းလိုက်เนาะอ้อยอ่ะမင်းတော့ပစ္စည်းတခုရောက်နေဟင်ဒီဘာပစ္စည်းလဲอ๋อดีได้တော့เบยอ่ะเว้ยกว่าย้วยอ่ะย้วยอ่ะเนาะอ๋อดุขอ่ะเว้ยกว่ายีเนี่ยดิก็เลยลาพี่ซีบัวให้ตองยันเนี่ยดิแกๆๆย้วยมั้ยย้วยมั้ยเหี้ยเนาะตะไผ่ทุกคนสู้ยาได้มั้ยล่ะอ๋อยาได้กว่าเลยไม่ได้ยาได้ๆๆๆปิซี้เดี๋ยวบาปิซี้แล้วไม่รู้ยงแล้วตําบัวจ้าๆล่ะตะไผ่ทุกคนอะแม่เราเม้มาล่ะกว่าดิก็นกูเนี่ยนกูไม่ใช่อ่ะยายาฮะเฮ้ยเฮ้ยဒါတိန်လွားဆိုရဲကောင်မလေးကလာပြီးွားတာဟာတိန်လွားလာပြီးွားတာတိန်လွားငါ့ကိုလာပြီးွားတာဟုတ်တယ်ဟာသူကဘာအတွက်ပြီးရတယ်အော်မင်းရဲ့ CD ချက်လေးကိုသူကနေကြိတ်မိွားလို့တဲ့အဲ့အစားတွေမျိုးကတားလက်ဆောင်လာပြီးွားမင်းတို့လက်ထောက်တော့ငါလက်ခံထားရတာဟေး Studio ထိလာတော့ရဟေးပါပါဟာကြောက်နေဒီနေ့စမ်းလေးကိုเอาไปเลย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 เอ
သေးလားလဲအဟောတိတ်လောက်ခါလာကြည့်ရလားအာဟုတ်တော့ဗောတိတ်လောက်ခါတာလောက်တော့တမယ်ကြည့်နေလာကြည့်ရအောင်တရားတက်တန်းဆရာဖက်လို့တဲ့ကိုညာတငယ်ချင်းနေဟုတ်လားအဲ့တော့ဒီနေ့ခေတ္တလက်သွားဝယ်ပြင်းနေတဲ့ကိုလိုက်ဝယ်ပေးပါဆိုတော့ကိုကဒီလာပြောတိတ်လောက်ဒီမှာတက်တန်းညာကြာပြီကြာပြီတိတ်လောက်လေးကိုဂျနဖာလိုပတ်ဆိုရှကီရာလိုမျိုးလေးအဲ့လိုပေါ့ပေါ့မဲ့ဆိုအကြီးတော့ကောင်းမလားလို့စဉ်းစားနေကောင်းတယ်ကောင်းတယ်ကောင်းတယ်ဘာဖြစ်လဲဆိုတော့တိတ်လောက်ကတာအရင်ကြီးလိုကောင်းတာဟုတ်တကယ်တကယ်တမ်းကတိတ်လောက်ကမယ်ဆိုလို့ရှိရင်လေရှကီရာတော့မှအလုပ်လက်မဲ့ဖြစ်သွားနိုင်တယ်မြောက်တဲ့လူကလည်းမြောက်လက်ကားပြောတာလားတိတ်လောက်ကတာဘလောက်ပါဘာဘာတကယ်တော့ဒီကောင်တစ်ချက်ကိုတင်ပါသူကပေးလို့ဆိုလို့မဆိုပါอ๋อติงหลัวแหละปี้มาสู่คู้สู่โหอ่าจบกูไม่ติดอ่ะบ้ามาคู้ไม่รู้แกติงหลัวแหละตะชิ้นสู่แล้วสู่อ่ะไม่ค้านน่ะหลุดน่ะไม่พูดอ่ะอีมาตะชิ้นสู่เลยดูตะชิ้นหน้าห่อเลยสู่อ่ะดิกูคิดแต่ขวายเราอย่าดีดิบากูตะน่ะอะญูซาชิ้นสู่เนี่ยเป็นน่ะเป็นอยู่ดิอะคันๆนี่มาควยขึ้นแท้ตะคันแน่โหเวตะชิ้นพ่นตาไปพี่รอเจนน่ะแท้มาชื่อตะบี้ดีไดแม่ท่าละตะชิ้นชื่อแต่อะคันเนี่ยอะเป็นอ่ะดิป้านนี่ดิควยเลยติงหลัวဟာတကယ်လားဟာတကယ်ဘောသူ့တည်တည်ပြုစုထားတဲ့စာတန်းတွေစောင်းမတွေဖတ်ပြီးတော့သိရသူ့ရမလားတချင်းဆိုလဲဆိုတော့ဘာကြီးခွန်အားတွေရှိတယ်လဲဆိုတော့နည်းနည်းပြောရလဲအောင်ဆိုခြင်းလားဟောဆိုခြင်းဆိုဘောကျွန်တော်စတူဒီယိုမှာအကုန်လုံးဆင်ပြေးပြီးလို့ရတယ်ဆိုကြည့်ခြင်းဆိုကြည့်ခြင်းနဲ့လုပ်နေတယ်ကဲပြောအချင်းဆိုဘောအော်ဟာရရရအင်ဂျင်လေးရပါဆုံးတယ်လက်ဆောင်လာကြအောင်ဟာရပါတယ်ဒီနေ့တင်လို့လည်းပြီးပြီအဲ့တော့တက်တာလည်းခဲ့တယ်အဲ့တော့ပြောပဲဆရာမင်းတကယ်လို့ခြေတော်သွားဖို့မယ်ဆိုလို့ရှိရင်ငါ့ကိုပြောတော့မပြီးပြီလားလုပ်ပြီးတော့အားဒီနေ့ကို free way AC ရနော်ခုံးလေးနေတာမေးလိုက်လာတာဒါမိတ်ကပြင်မနိုင်နိုင်နဲ့အဲ့တင်ငယ်ချင်းတွေကအခုကနေကြကတော့ကပါတယ်တင်တော့တချင်းတကယ်ဆိုတော့ပါစမ်းဆိုကြည့်ဦးလို့အတမကမရအောင်နော်တင်တော့ရုပ်လဲချောတယ်တန်းလဲကောင်းပါပါဟဲဟဲမြောက်ပြီတင်လာချင်းဆိုလို့ရပြီဟာဟုတ်လားဟုတ်တယ်ကဲတချင်းဆိုပြီးသမင်းစားရမယ်နော်စပက်ရှယ်ကြီးချက်ထားတယ်ကဒီစပက်ရှယ်ရပါတယ်ဘဲဦးကျော်နဲ့ကစိုးရဲ့ချင်းလားဟာမဟုတ်ပါဘွာမင်းကလေနေနေငါ့ကိုပတ်စံထုတ်ပေးထားတယ်ကွာအားကြောင့်ရှင်းချက်ထားတာအေးပါအေးပါဟိုတချင်းဆိုပြီးပါစားကြတာပေါ့နော်အေးပါဟဲ့လားရှင်းဆိုလိုက်နော်အေးငါတချက်လိုက်ကောင်းချက်တော့ရဟဲ့ဒါပါဆောဟုတ်တယ်ဒီမှာဆူရမှာရော့โอเคအော်โอเคโอเคဟင်နည်းဘာဘူးဟာလေလဲအော်အဲကျွန်တော်ဟာလေနည်းနည်းဆုံးလွတ်တာလွတ်တာပေါ့ဟဲ့လားတင်းတော်လည်းဆုံးလွတ်ချင်လိုက်တာကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်လည်းရတယ်ဆုံးလွတ်ပါမယ်အခုတချင်းတွေ့မယ်ပြီးလို့ရှိရင်ထမင်းစားမယ်ထမင်းစားပြီးပြီဆိုတော့ဆုံးသွားလွတ်မယ် Okay Okay ငါကလေးလို့ရှင်တကားယူရဲရတာပြောကြကောင်းပါတယ်ကျွန်မဒီနေ့ကိုနေရလဲမြောက်ပင်လုတ်တဲ့မင်းသမီးဖြစ်နေတဲ့ခါကျရည်စရာလေးဖြစ်သွားတယ်ပေါ့နော်မဟာမိုဘိုင်းအပလီကေးရှင်းကနေပြီးတော့ဆီရှိလို့ရပါပြီရှင်လေငယ်ကြီးကရဲ့တစ်ဖက်ကိုကုမရနိုင်My age mo phin ni do yi wei wo dua ai ge bien bo ko ro sa do phyan ye chwa lu la le
အမိပါတယ်ဆိုလွတ်ချင်တယ်ဆိုလို့သာလွတ်ရတာအမိပါတယ်ဆိုလွတ်ရတာပြင်းစရာကြီးအမိမပါတယ်ဆိုတကောင်အောင်မလေးအောက်ကိုထိုးဆိုင်မသွားအောင်ဘလို့ပဲ့ခံရတယ်ဆိုတာအရသာရှိတာတင်သွားရဲ့ပြီးတော့ဆုံအဲ့လိုအမိတက်ထားလို့ရှင်တခြားဆုံနေနေတိုက်လို့မရတော့ဘူးဆုံရတာအပြစ်ကင်းပါလေမကောင်းကင်မှာသူ့အတူလေးပြည်ပြည်ပြည်လေးပြန်နေအောင်ကြည့်ကြည့်ဆုံတိုက်တယ်ဆိုတာကောင်းလို့မကောင်းဘူးအဲရန်လို့တာတိုက်ခိုက်တာတိုက်ခဲ့တာတော့မဟုတ်ပါဘူးတင်လာရဲ့ဒါကစားနီးတစ်ခုပဲလေဒါကစားနီးလေရန်လိုတဲ့ကစားနီးကြိုက်ပါအောင်နောက်အဲ့ဒါမျိုးမကစားနဲ့နော်ဟုတ်ကဲ့ပါခင်ဗျာကောင်းပါပြီနောက်မကစားတော့ဘူးနော်တင်လို့နေရလဲဟာနောက်ဝဲကြလို့ရင်ယောက်ျားလေးဖြစ်ချင်တယ်လို့ရွှေငါးလေးဖြစ်ချင်တယ်လို့ကက်ကလေးဖြစ်ချင်တယ်လို့ဆိုတော်သေးတယ်လေရဖြစ်လို့မှမရတာဟာဟာရရမရရဟာငါဖြစ်ချင်တာငါပြောပါဖြစ်နင်းနော်ငါဖြစ်ချင်တာအလိုလိုက်ပြီးလိုက်မှပြောနင်းငါနောက်တစ်ခါမခေါ်တော့ဒီနေ့လဲဟာလို့မခေါ်ဘဲတော့ပြေပါနဲ့နော်နောက်ဝဲကြလို့ရှင်နင်းဖြစ်ချင်တဲ့လေးပြေလေးညင်းလေးဖြစ်ပါစေလို့ဟာဆုတောင်းပေးနော်ဟာလေအဲ့ကောင်းရမှာလွေမျိုးနေလေးဒီကုန်လေးပြန်ဝဲနေရအရင်ကြိုက်တာဒါမဲ့သူတို့ချီနှောင်ထားအဲ့ကျိုးတွေကိုရမ်းမော့ပြီတနာပဲကွာဒီမှာတရှင်းရေးနေတာကွာမင်းကြီးတို့ဤဘူမကြားလေးပါလားသွားပြီအခုလုံးသွားပြီမင်းရလဲသွားစမ်းပါစေကွာဘယ်လောက်ထိသွားလဲမလှုပ်ပေးထားလိုက်စမ်းပါအဲ့ဒီပျောက်သွားတဲ့မယ်လီဒီကိုပြန်ရှာရတာကွာအရသာတရှင်းရဲ့ဆိုတာအတ္တာအတ္တာဟေ့အပူလေးရှောက်ပြောမနေနဲ့မင်းကကြည့်ကြည့်နေကြပြီနော်မင်းညာဘက်ညာဘက်ဆိုမူးမူးနေတယ်နော်ဟေ့ဟာငါအလုံးချိန်ပြီးလို့တောက်တာပါနိုင်နိုင်ဟာဟေ့ဟိုလမ်းထိပ်ကကံမကြီးမမိုက်ဘူးကွာဒီအဲ့လိုမဘေးအကြောင်းနှင်းရဘူးဝယ်ကွာဟာအကြောင်းတစ်ခုပဲအပူပေးတယ်မင်းကလည်းမင်းဝယ်စားတာမှနှင်းရဘူးပဲဝယ်စားတဲ့ကိစ္စတစ်ခုပဲအပူရမှာပေါ့ကွာအေးအကုန်လုံးအလကားစားခြင်းလည်းဆိုလို့ရှိရင်မင်းအဲ့ကလမ်းမောင်ယူထားလိုက်ယူစရာလားဟမ်ကိုယ်ကတပြည့်ပြည့်နဲ့နှက်ခမ်းထူထူနဲ့အဲ့အရုံကယူသွားမှာဘယ်ဘယ်ယူမလဲမကမယူနဲ့ကွာပြီးရောပြီးရောဟယ်လိုဟာတိတ်လားတင်တော့နေငါ့ရှိကိုဖုန်းဆက်တယ်ဟလားပြောဘာပြောမလို့လဲဟောတင်လောအဲ့ဒီဆိုင်ရဟိုနင်တို့တင်တန်းရဲ့လမ်းထိပ်မှာပဲအဲ့ဆိုင်ရှိရလေဟာအေးပါနင်စားချင်တယ်ဆိုလို့ရှင်ငါလာပို့ပေးမှာပေါ့နော်စိတ်ချแฟนก็ลาแกเลยอ
ดีเฉยดีเฉยนี่ยอกพี่หม่าเปลี่ยนบ่หมู่เกษตรบ่พี่โหลจู้ซ้าเนี่ยแหละเปียตะมี้นี่ตื่นมาด้วยบาบาไม่ผิดๆเลยตะมี้เนี่ยตู้อมีเนี่ยคว่เนี่ยน่ะเน่ๆเนี่ยมาหมอกตาตึงเกียแล้วโหมาง้าอีน้องซ้อมกว่าเฮ้ยโหดีเกษตรเอาเสร็จเปียวนี่มั้ยสมน้องกูเปลี่ยนเนาะเปียแม่เนี่ยเปียตะชินนี่ช่อซูตั้วจินเนี่ยเนี่ยตั้วอยู่จินเนี่ยหลูเนี่ยชูไอ้โหลไม่มาเมียวเนี่ย ตัวอีกแล้วกูนอกจากเจ้าไอ้สึกาถ่ํามาเปียวเนี่ยเหรอเปียเอ้ยว่ะตะมี้เลี้ยวตู้อมีชื่อได้ออซิโอไม่ปู้จริงหนองมางารู้เนี่ยซิงคโปร์แท้ไล่บาล่ะจ้องแล้วปีนี่บีเลยตะมี้เลี้ยแท้หน่อยบ่เปียไม่แท้หน่อยเลยเจ้าตะมี้โหเจ้าอยิ่งออกมาท่าล่ะเจ้าลูลีเต็มไม่ชื่อท่าล่ะเปียเจ้าไม่รู้สิออกมาไม่แท้หน่อยบ่โหยนอกจากเจ้าสิโหลาลงชื่อตู้อมีจ่องมาเปียวกันนะ你哪里来的？是吗？不是吧？
မရတော့မှာဘူးเนาะငါဘယ်လောက်ဆွန်နေလဲဆိုတော့ငါလည်းသိပါတယ်ပြီးပါငါသိပါတယ်ဒီလိုလည်းနေကိုမြင်ကြည့်ရပါဦးအဲ့တော့ဒီဆွန်ရတဲ့နဲ့ငါပြုလို့ရည်စားပထားတာလေလို့ပြောငါတော့ကချစ်သူရည်စားလို့ဟာငါ့ကိုလိုလိုက်မယ်ดิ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 เป็นไงดิเตี่ยวไปเลยอ่ะชื่อเลยย้ายท่าอ่ะคุณน้องเนี่ยค่ะกูคิดแต่ตัวตะวันหลูราเลยใส่มะชาราเลยใส่ปูราเลยมันก็เผ็ดชะขัดอ่ะเนี่ยไอ้หนูมีจออ่ะดีน่าท่าหรอดีน่ามันท่าเหมือนแม่ตะเงินนี่สิเนี่ยมาพี่หลุมเนี่ยฮะพี่บอลมาพี่หลุมเนี่ยนี่จ้ะเหรอกำลีไว้ไม่ชื่อถ้ามาแล้วไม่ชื่อหรอกอ่ะใจแม่ดีอย่างมาชื่อมาอย่างတို့ကြောင့်ငါဆိုဒီကပြင်းမသောအဖြစ်ဖျားကိုကဲ့ရသောအဖြစ်အမျိုးမျိုးတို့နှင့်လွတ်စေခြင်းခွင့်ကိုလူတို့သည်ရနိုင်ကြ၏ဝိညာဉ်တော်ကိုကဲ့ရသောအဖြစ်နှင့်လွတ်စေခြင်းခွင့်ကိုလူတို့သည်မရနိုင်ကြလူသားကိုနှုတ်ဖြင့်ပြင်းမသောသူ၏အဖြစ်ကိုလည်းလွတ်နိုင်၏တန်ရှင်းသောဝိညာဉ်တော်ကိုနှုတ်ဖြင့်ပြင်းမသောသူ၏အဖြစ်ကိုယခုဘဝနောက်ဘဝမလွတ်နိုင်အတီးအဖြစ်အပင်ဤတဘောထင်ရှားသည်ဖြစ်၍အတီးကောင်းတွင်အပင်ကောင်းသည်ဟုဆိုကြလောအတီးဘဘဘဘဘဘဟမ်ဒီကျန်းစာမှာအတီးဖတ်မိရောသမီးဘိုက်စာလားသူတို့ကဘဘဘိုက်မစားဘူးလားမြင်းလေးပြောမှာငါလည်းဘိုက်စာခြင်းတို့တို့အမဆင်ဟမ်စားဖို့ပါရှိတယ်ပန်းဖို့ရှိတယ်လေကော်ဖီနဲ့တောက်อันนี้อ่ะนี่กินโปปามุนะกับโลโลกาตะมียะไข่มุดิซ่าเจนยะไข่มุดิไอ้โพก็เลยไม่ซ่าหาจ๋าพี่ซ่าเอาตอบีตอบาบีชินเปียนถั่วจินนันเนกวนผานเลยกวนเนผานซินมะเนเนดิมาจิสิมาดอเตลวายเยจิมาอันนี่จูกูโนๆๆๆดิมาพ่อพ่ออเปียนแล้วถั่วแหวเสียมะลุเนาะตะมียะฮัชลองโนโนไล่ดาเนี่ยชื่อโยกเสียมั้ยอําเภอเลยบะมาอัจฉลองอัจฉลองตัวเนี่ยยกมั้ยบะโลลงยกมาตะมี้มามีกั่วชื่อเลยมีกั่วเมกั่วอําเภอเฮ้ๆอําเภอมีกั่วนี่กินหีมีกั่วบะโลไม่รู้แหละหึอ๋อพ่อๆอ่ะแหละดิมามีกั่วชื่อลูกชื่ออาลาเดนชื่ออาลาเดนชื่อลูกชื่อบ่มาสู่หลุดได้อ่ะโอเคพ่อๆยะไข่มุกดิซ้าจินล่ะไม่ซ้าจินล่ะดาไปเปียวอ๋ออ่ะสู่ยกละเสียมั้ยส่งสิไล่ဒီနေ့လေဘာလို့ရွက်ထားမှာရခိုင်မူးတွေတရားမထွက်ဘူးဟာအဲ့ဒါကြောင့်မလို့ဟိုဘက်ကတွေ့ရောက်နေပြီးတော့ပေါက်ဝင်လာတာဟာလေနင်းရညွန့်နေတာလားဟာ
မညို့ညင်မအောင်ကခံမုန်းသူကဘလောက်ကြာလဲပြောဟေးဘာမှမလိုဘူးနော်အားနင်းစားစီခြင်းလို့ဖွဲပေးတာပြည်သူပဲသမီးအဝေးနေလားတော့မောနေပါပါနော်မမောပါဘူးကိုလုတ်ပေးခြင်းနဲ့သူအတွက်ဆိုရင်ဘလောက်ပဲလုတ်ပဲလုတ်ပြရတော့မမောဘူးမင်းဝင်လို့နေ။အော်မီးလေးရေကျေးဇူးတင်လိုက်တာကျေးဇူးတင်ပါတယ်ခေါ့ဟဲ့။ပြန်တော့နော်။ပြန်တော့ပြန်တော့။ဟုတ်ကဲ့ခင်ဗျာ။တင်တော့။မတော်တော့မယ်နော်။တငယ်လေးอ่ะဘာသူလဲဖောက်မမပြောစမ်းတငယ်ချင်းမအားဖို့ပါတော့ငါ့ကိုပြောဘူးတယ်ကွာသူ့ကိုစိတ်ဝင်စားနေကြတဲ့သူတွေမှအများကြီးပဲဆိုလိုတာတော့ကွာသူတကယ်လို့ရွေးချယ်မယ်ဆိုလို့ရှင်သူ့မှာရွေးချယ်စရာသူတွေအများကြီးပဲလို့ဆိုလိုလိုက်တာပဲငါ့ကိုတော့သူ့ဘေးနားမှာအမြဲတမ်းနေပြီးမယ်သူ့ရဲ့တငယ်ချင်းအဖြစ်ရွေးချယ်ထားတယ်သူကတော့မသိတာပါကွာငါသူ့ကိုအရင်ကြီးနေပြီကွာအေးလေငါတို့ကအဲ့ဒါသိလို့မင်းကိုတောက်ကြည့်မင်းကြီးနေဆိုတော့ဖွင့်ပြောလိုက်တော့ကွာဖျောက်ငါတီးရတဲ့လောက်တော့ကွာမင်းကမဟာကန်လို့ရှင်ပဲကွာဒီလောက်နီးစက်နေဟောင်းမင်းတို့မသိပါဘူးကွာသူကငါ့ကိုစီးတစ်ခုတားပေးထားတယ်ဟမ်ဘလို့စီးမျိုးလဲသူ့အတွက်ကချစ်သူမလို့ဘူးသူ့ကိုအမြဲတမ်းအလိုလိုက်မယ်သူအနာမှာအမြဲတမ်းနေပြီးမဲ့တင်ငင်းချင်းတယောက်ပဲလူလာအဲ့ဘွားလေးကိုငါချိန်နေပါတယ်ကွာအဲ့ဘွားလေးမှနေနေရတာကိုလည်းငါနေပြောပါတယ်တကယ်လို့အဲ့ဘွားလေးပြည့်စည်သွားမယ်ဆိုလို့ရှိရင်ငါပဲတည်မှာပါကဲကဲအားလုံးအဲ့ဓာတွေကိုခဏမေ့ထားလိုက်ကွာငါတို့အားလုံးတွေ့တော့ပျော်ရွှင်လေးတောက်ကြအောင်ကွာနော်ချက်လာချက်လည်းပြစ်တယ်မှာပဲဟာဒီဘတ်စကားကိုဘာမျက်မှတ်နေလဲဘတ်စကားပေါ်မှာလေလူပေါင်းစုနော်အရက်နဲ့ရောချွေးနဲ့ရောအရက်သမားတွေရောဘာအကုန်လုံးရှုပ်ချက်ခက်နေတာတင်လွန်ရဲ့တော့မမရဘူးဟာပြည့်ကျင်တယ်နင်ပုတ်ပါလားမပုတ်ဘူးဒါပဲပြခေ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 ပြီးတော့ဟာနော်ပို့ပေးမယ်ပို့ပေးမယ်ဘယ်လိုလဲတင်တော့ဒေချာလေးပို့ပေးလိုက်ပါနော်ကျွန်တော်တို့တန်းတန်းရှိသေးလို့ဟုတ်ကဲ့ပါ။ဆက်ကြပါနော်။ဟုတ်ကဲ့ဟုတ်ကဲ့ဆက်ကြပါ။ဒီမှာဟိုဘာလဲ။ငါကတော့မဟုတ်ပါဘူး။တို့ရဲ့ဘာသာတော့ပြည့်တယ်လို့ပြောနေတာ။ဟုတ်ပါဘူး။အရင်ငေါင်းနေတဲ့လူဖြစ်နေလို့လို့အသေးကသားမယ်လို့ပြောတာ။ချိန်လာ။တကယ်မလွယ်ဘူးတော့။အဲ့ဒါဆိုလို့ရှိရင်နေ့ကအခုမှလာခဲ့မှာ။တနေ့ကမထားကြမှာပေါ့အခုငါဘိုက်စားပြအတုတ်တော့စရတယ်
นี่ยานี่ซะပြီးတော့ဘယ်တင်နားမှာတက်ခွင့်မရှိတော့နေမေနေမေမိကိုတေချာမျက်စိအောင်มาထားပြီးတော့စောင့်ရှောက်ပါမစင်သူ့တေချာကြည့်ချာအားလုံးရှောက်ကုန်တာဘယ်လိုဖြစ်ကြတာလဲမေမေသိအောင်လည်းရှင်းပြပါဦးတားရဲ့ကြဲတော့တိတ်လားပြောလိုက်ดิသူမြတ်ဘာကိုပြောရမှာလဲအော်အခုကြတော့မပြောတတ်တော့ဘူး မျိုးရဲမှာဒစိမ်းယောက်ျားလေးတယောက်ကိုလက်တွဲပြီးတော့ပြေးလွှားနေတာလေအဲ့ဒီမြင်ကွင်းကိုငါဘယ်လိုမျက်လုံးမျိုးနဲ့ကြည့်ရမှာလဲဟမ်ဟာခဏခဏပြောတယ်ငါရုံကြီးမှုအလွဲသုံးစားမလုပ်ပါနဲ့လို့မလုပ်ပါဘူးဖေရဲ့အဲ့ဒါတမိတငယ်ချင်းမှာတငယ်ချင်းဟာပါလေတငယ်ချင်းနဲ့လက်တွဲသွားမှာခက်ကိုရောက်နေပြီလားဟမ်တကယ်တငယ်ချင်းမှာဖေရဲ့ဟာဒါဆိုရင်တော့ဒီကောင်ခွင့်ရေးသမားပဲကွာ
တမလို့ဟိုဟိုပုံပုံဟိုလေပုံပုံမှုစူးစမ်းနေရနေပြီးတော့အဲ့လိုဖြစ်သွားတာဖြစ်မြင်လိုက်တာဖြစ်မယ်ကြီးစားမပါဘူးတကယ်ကိုတကယ်ချင်းမှာတမီးပြတော်ရုံမှာအဲ့ဒီကောင်ဘယ်ကောင်လဲဒီကောင်ဘာလို့လဲဘာအလုပ်လုပ်လဲဘသူလဲဆိုတာဖေဖေကိုမှန်းနိုင်ပြောလားသူ့နာမည်ကနိုင်နိုင်နဲ့သူ့နေရဟိုခရီးဗျူစတူဒီယိုမှာအတန်ဖိုင်းနေဟိုတချင်းရရကိုချင်းဆိုတာကိုလုပ်တယ်လူတန်းစားမျိုးနဲ့ထပ်ပြီးတော့တွေးရပြန်ပြီကွာ။ဘာလို့ဒီသမီးကိုဖြေပြောမယ်။သမီးဒီနေ့ကနေစပြီးတော့အိမ်မှာပဲနေရမယ်။ဘဲမှမကွာရဘူး။ဒါပဲ။ဘာလို့ဒီမီးဆိုတော့မလောင်ရင်နဲ့တားမှာ။ဟဲ့ခေါင်းဆောင်မစားရင်မိလိပါစားရင်ဘာအောင်ပြောလေမခောက်သေးဟမ်ဟဲ့မခောက်သေးရဟိုရှောင်းပြေမှာမှရှိတာလေဒီမှာပဲရှိမလဲမိလေးရမသိဘူးမခောက်သေးပဲစားကြတာဟမ်တိန်ဝါဘာဘောရင့်နေတာလဲမခောက်သေးနဲ့မမန်းသေးရဘာမှအရတာချင်းမကွဲဘူးအဲ့ဒါညီမမန်းသေးပဲပြလိုက်ဟာမစားသေးဟဲ့အဝဲလာလို့ရှင်လုပ်ပြန်မှာမဟုတ်ဘူးလေတပည့်ရဲ့အဲ့ဒီမခောက်သေးလို့စားမှာဟောအဲ့ဒီအဲ့ဒီမခောက်သေးကိုလေဟိုပြင်ဦးမလို့လေအစ်မနဲ့မာလို့ရတယ်လေအော်မာလို့ရတာအဲ့ဒါတော့မာပေးလိုက်စားမှာအေးအများကြီးမာပေးလိုက်စားမှာဟောမသားကြီးပြန်လာပြီမင်းလေမင်းလေအော်မင်းလေးစားရင်မခောက်သေးကနေပေးလာပြီသူ့ကိုဝခိုင်းလိုက်သူ့ကိုဝခိုင်းလိုက်ဟောခါဘယ်ဝကန်တက်ခါမှာပေါ့ဟမ်အဲဒါတော့ဖွားလို့လာတက်နိုင်တက်နိုင်
ီးပါဖြစ်လို့ဘာမှမပါလို့ဘာမှမဖြစ်ဘူးဘာမှလို့ကြမှာဟဲ့မဆင်အမလင်ဘိုးလေးဝတာအခြေအနေရတယ်ချက်ချင်းပြောင်းသွားပြီတော့စောတော့ရှာစီရလေမိုးကြိုးတွေပြတ်မလာအောင်ပဲအခုခြေသာကောင်းဝင်ကြီးကိုခြေသာကြည်လင်းပြီးတော့လှပကျက်တယ်ရရှိနေတာတော့အော်သမီးမသမီးတငယ်ချင်းနေလာနေဟာအင်္ဂါရောပြောင်းနေပဲဟေးသမီးတို့ဘယ်လက်လာကြဒီဘက်ကိုပဲအင်္ဂါဟိုတင်းနော်လေးသင်တဲ့မတက်လို့သမီးတို့လာမိတာဟာလားကဲဖတ်နေနေပါအော်ဟုတ်ကဲ့နော်သမီးတို့အေးအေးဆေးဆေးတော့စကားပြောကြနော်ရှုပ်ရှုပ်ရှက်ရှက်တော့မလုပ်ကြနဲ့ဘူးမကြိုက်ဘူး5 6 7 go 1 2 3 4 5 6 7 8 2 3 4 5 6 7 8 တော့တော့မဝယ်လာလဲရပါတယ်ဟိုစားပါဟိုဒါမှလေဟိုမုတ်တရားဟိုကျွန်တော်ကတိမ်ထွားအတွက်ကိုဝယ်လာတာဆိုတော့လေဟိုပြီးမှပဲဟိုတိမ်ထွားရှင်နေပြီးတော့ယူစားလိုက်ပါလားအဲ့ဆိုလို့ရှိရင်တော့အဲ့မုတ်တွေကိုကျမတို့ပဲပေးခဲ့တော့ဘာလို့လဲတိမ်ထွားကဒီတန်နဲ့မတက်တော့ဘူးတဲ့တော့ဒီတဲ့နှောင်းမတက်တော့ဆိုတော့ဟိုတခြားတဲ့နှောင်းပြောင်းသွားလို့လားမဟုတ်ဘူးသူ့ဘေးကဘယ်တဲ့နှောင်းကိုမှပေးမတက်တော့တာပြီးတော့အိမ်ကအိမ်ကလည်းပေးမထွက်တော့ဟာဘာဖြစ်လို့လဲဗျာအဲ့ဒါဒီလိုကိုနန်နိုင်ရေကိုနန်နိုင်နဲ့တိမ်လောနဲ့လက်ချင်းတွဲပြီးတော့လေမြူထဲမှာရှောက်သွားရဲ့နေအဲ့ဒီကစတာပဲအော်ဟိုကျွန်တော်တို့ကလက်ချင်းတွဲပြီးတော့ရှောက်သွားအောင်ဘာမှမဟုတ်ကြတာဟိုဘယ်တော့တွေ့သွားတာလဲကိုနန်နိုင်တို့ဘက်စကားရှောက်စီးရဲ့နေရတဲ့ထူခါပါပဲဗျာအဲ့ဒါဆိုတင်တော့တနာပါရနော်ဟိုကျွန်တော်လေတင်တော့ဒီကလောက်ပြောပြပါလားဟိုကျွန်တော်ကလို့ဟုတ်ဟုတ်ခဏလေးနေပါဦးကိုနန်နိုင်ရဲ့အဲ့လိုကိစ္စမျိုးလို့တော့မကူညီပြစင်နဲ့ဘာဖြစ်လို့လဲဆိုတော့လေဟိုတင်တော့ဖေဟာကျမတို့တောင်းအောင်လို့ရှုပ်ရှုပ်ချက်မလုပ်ရဘူးဆိုတော့ချိန်မောင်းတော့လို့ပါဆိုပြီးတော့ကြည့်လို့ရပါတယ်လို့ပြောချင်ပါတယ်။ဒီမိုင်းတိမ်မွားထမင်းနေလို့စားပါလား။မစား။ဟိုအဲ့လိုလိုပါနဲ့ဒီမိုင်းရေ။ဟိုအန်ဒီဆင်ကိုတနာပါ။တမီးဖေကစူးလိုက်မယ်။ဟိုဟိုတမီးရလေဟိုဒီဟင်းနေမကြိုက်ဘူးရှင်လေ။အန်ဒီဆင်ဘာချက်ကြည့်ရမှာလဲဗျ။ဘာမှချက်မကြည့်နဲ့။မနက်ကပို့ထားရတယ်မစား။ထလာပို့ရင်လည်းမတို့ဘူး။နောက်ထပ်ကျွေးမဲ့စားကြရင်လည်းပထမမှနေလွတ်ပြေ။တို့မလုပ်ပါနဲ့တူမာကြီးလေဟိုဟိုတူမာကြီးဘာလို့ခြင်းနဲ့ဘာလို့ခြင်းနဲ့အနေစင်အောင်ပြောအနေစင်အကောင့်လောက်ပေးမယ်ဟိုဒါနဲ့ထမင်းတော့စားနော်ထမင်းစားစေချင်တာလည်းကဲဒါဆိုရင်တိတ်လောက်ခိုင်းတာလောက်ပေးပါလားဟဲ့ပေးပေးဆက်ဒီငယ်ရုပ်လေးကိုအမင်းတငယ်ချင်းစီတော့ပို့ပြီ
အမလေးမိုးကြိုးတွေတော့ပြစ်ကုန်တော့မှာပဲဒီကိစ္စကမတပြုတ်အဆူခံတိတာလေသမီးရဲ့ဟွန်းလောက်ပါအမေဆိုရင်တမီးကိုကူညီပါသမီးတောင်းပါမှာတယ်သမီးနဲ့သူနဲ့ကလေဖေဖေတို့တော့မရှိစားရင်မဟုတ်ဘူးတငယ်ချင်းနေတမီးဒီထဲမှာလေစာရေးထားတယ်တငယ်ချင်းရေးစာပေးရပါဖြစ်လာနေဆိုရင်နော်နော်နော်ပို့ပေးပါနော်ဟောအနေစင်ဟောအနေစင်ဒါလေးတော့ပို့ပေးလို့ရှိရင်လေအနေစင်ကြွေတဲ့တမီးနဲ့ဟင်းနဲ့အများကြီးစားမယ်အကုန်စားမယ်နော်တကယ်စားပါမလားခေအားစတော့ပို့ပေးမယ်အေးတကယ်အနေစင်ချစ်တာနော်ဘူးဒါဘယ်ပို့ပေးရမှာလဲအနေသမီးလေးစာရေးပေးလိုက်နေတရရရဲ့အခုလိုနှက်ခရီးနဲ့စာရင်းပြီးပို့လေနေရဲစာကိုငါဖတ်ချက်လေတိတ်လွာ
Mẹ đi à, nên bây giờ lại lâu lâu ăn chi bà đấy. Mà đâu đi à, tên cái chén này bây giờ, hả? Hề, hù, ngà, nên phiêu là bị đau mẹ bây giờ mà lại hả? Hù, mẹ à, mẹ à, ớ lâu lâu mẹ à, ớ con lâu sâu cổ lời mẹ. Thế này, hù, nên ngà hù, tớ chân sâu bè mà lại hả? Bà lệ, nên hà tớ chân nào đâu chứ lâu là, kế biểu. อาบาตะชินสุปะอืมนิสงนี่จะพยายามชินได้สุปะนี่งานหน้าทําจ้ะโอเค ตัวเพียงจั่วลุลาเลยดีดีแล้วอาจารย์ช่วยฉันนะฮะนี่ก็ชี้ไปพี่ท่าเลยทะเชิญเนี่ยปี้ทัวร์ไปอ่ะอ่านี่ก็สุภาษิตเลยนี่เมตตาเลยมีจี้ไปอ่านี่ก็สุภาษิตนะไหนๆ เข้าได้เชี่ยวเน้นตัวนั้นซะทีนี้อะไรอะไรนี่ก็ยังไม่ได้ยาหรอกอะไรนั่นน่ะวะเนี่ยมีงานด้วยสัตว์อะไรจะเชื่อสุดยามสุดนี่ก็ได้อันนี้ชิลิสุดยามนะเห็นแล้วนะ นี่แหละงานเนี่ยซาตุเนี่ยเชิญมาซาไปแล้วอู้เชิญทีเนี่ยแม่พี่เค้าเนี่ยเปลี่ยนเส้นซาไปมาสุดแต่มันจะเชิญอยู่ในหน้าท้องเนาะเจ๋งมากเลยนะพี่น้องเรา ไปนะเนี่ยเน้นเดียวเทว่ามาเชิงได้เนี่ยนะมาเน้นรู้เนี่ยพี่สิเดินรู้ว่าบ่กูมาบ่เหมียวเลยมาเน้นตัวเป้
chỉ quay anh ấy để khó ngã nên nó để tìm nghe vợ ngã theo thế mà trên này lỡ vợ nên về to to ngã ngủ khó vợ ngã sân đó tuy nhiên là qua để ghé uống ngã mình nằm mà đi chân bị mê lê về từ nay phố làm chỉ quay em lên từ lúc đó phố làm chỉ quay em lên兄弟，这里俺们家里有面说下来的，哎，把我好包的，把我们好包的，把你，你俺这阿娃到阿个托不，只有那三三年了，哎，我原来也是要买这个包的，把我一年米吃多了嘛，高过啊，啊，大爷都会叫我，不能去打大爷，呀，妹妹，你夸我，哎呀夸我，哎。靠我没走路就完蛋，哎，靠我，你呢？躲，躲避，你不躲一下，躲，躲都不要你，哎呀，靠我，靠我，我来靠我。哎呀，你闹的卡，我的命那么不值 ，OK 了 ，OK 了，哎呀。
မီးနောက်တစ်ပတ်ထဲမှာသမီးဦးလေးရှိတဲ့စင်ကာပူကိုသွားမယ်ဖေဖေကိုယ်တိုင်လိုက်ဖို့ဒီကိစ္စအတွက်သမီးမှရွေးချယ်ပါငါမရှိတော့လားဖေမရှိတော့ဘူးသမီးသမီးကိုဖေဖေလွတ်လွတ်လပ်လပ်နဲ့အများကြီးရွေးချယ်ပိုင်ခွင့်နဲ့ပေးခဲ့တာဒါပေမဲ့သမီးကဖေဖေရဲ့ယုံကြည်မှုအလွဲသုံးစားလုပ်ခဲ့သမီးမတော်ချင်ဘူးပဲမတော်ချင်လို့ကြောက်ဘူးသမီးဖေဖေအားလုံးစီစဉ်ပြီးသွားပြီဖေဖေသမီးကိုဟာချင်းကောင်ဘက်ကိုသမီးကိုယ်တိုင်ရွေးရချင်ကမပေးတော့ဘူးလားဖေဖေဖေတော့အချစ်ဆိုတော့အမိတ်ပေးပြီးတော့ရက်ခိုင်းလို့ရတာဖေဖေတော့မမေလို့ကြာတော့တယောက်နဲ့တယောက်ချစ်ပြီးမှယူခဲ့ကြမှာမဟုတ်လားဟေးဟုတ်တယ်ဟုတ်တယ်မေးမေးနိုင်ငံနဲ့ချစ်ပြီးမှယူခဲ့တာဟုတ်တယ်ကွာအဲမေးမေးကြောင့်ပဲအဲ့တချေးစိုးစားတဲ့လူတွေအားလုံးကမဟုတ်တာညမဘီနဲ့တချေးနဲ့ရှောက်စိုးဘာမဟုတ်တဲ့ဂီတာသမားဆေးသမားနောက်ကိုကောက်ကောက်ပါအောင်လိုက်သွားတာအဲ့ဒီချိန်ကဖေဖေဘယ်လိုခံစားရမလဲတပီးတိလားတပီးတပီးကိုအဲ့ဒီလိုအကျင့်စာတွေတက်မကောင်းတဲ့အတိုင်းဝိုင်းနဲ့ဖေဖေမပတ်သက်ရဘူးလို့ပြောတာနားရတာသမီးဖေဖေဝလုံးရှင်တဲကြုံပြမရမ်းပါနဲ့ဖေဖေရဲ့ဘယ်နေရာမှာပဲဖေဖေဘယ်အတိုင်းဝဲမှာဖေဖေမကောင်းတဲ့လူနဲ့ကောင်းတဲ့လူပဲတွဲနေတာပဲအခုလည်းလည်းဘာဖြစ်နေလို့လဲစေသမားဖြစ်နေလို့လားအစာရိုက်ကြက်ပြားနေလို့လားဟောပြီတော်ပြီသမီးသမီးထပ်ပြီးတော့ဖေဖေဘာတခေါမှမပြောနဲ့တော့ကွာသမီးစင်ကာပူသွားမယ်ဒါပဲဘာကြီးသားရှိလို့လဲမသိဘူး။မင်းတို့ဒီမှာနိုင်နိုင်ဆိုရှိတာပေါ့။ဟုတ်။ရှိပါခင်ဗျ။ခဏလေးထားဆောင်ပါနော်။ဦး။ထိုင်ပါခင်ဗျ။ဘာကြီးသားရှိလို့လဲမသိဘူး။ထိုင်ဖို့လာတာပေါ့။ငါမင်းဘလို့လူလဲဆိုတော့ငါသိချင်လို့လာဒီစတူဒီယိုကမင်းပိုင်တာလားမင်းစတူဒီယိုလားဟုတ်ပါဒါဆိုမင်းအလုပ်သမားပေါ့မင်းတို့တချင်းတပုတ်ရေးလို့ရှိရင်ဘလို့ရလဲဒီတာတီးပြီးတော့တချင်းတပုတ်ဆိုရင်ရောမင်းတို့ဘယ်လောက်ရလဲကွာ။ဦးမြော်လူရင်းကိုထည့်ပြောလို့ရပါတယ်။ပွင့်ပွင့်လင်းလင်းပဲပြောပါ။ကြိုက်တယ်။ငါတမီးစီးတဲ့ LV ဖနတ်တရံကအနည်းဆုံးခုနှစ်သိန်းအထက်မှာရှိတယ်။ဘာဖြစ်လို့ဝေးနေရလဲဗျာတဲ့ပြောလို့ရတယ်လို့ကျွန်တော်ပြောထားပြီးပြီမင်းကအခုတဲ့ပြောနေရလိမ့်ကွာမင်းရဲ့ဝင်ဝင်ဘယ်လောက်ရှိလဲဆိုတာကိုငါသမီးသိအောင်ငါပြောရလိမ့်မယ်ပြီးတော့ငါသမီးစီးတဲ့ဖနတ်တရံရဲ့တံပိုးကိုမင်းသိအောင်ငါပြောရလိမ့်ကွာဒီမှာဦးမြင့်ကျွန်တော်တို့ရဲ့အချက်မှာဘာလွှမ်းမိုးမှုမှမရှိဘူးဗျာတိန်လွှတ်ရဲ့ရှင်ထဲမှာကျွန်တော်ဝင်ဝင်ဘလောက်လဲဆိုတာကိုထက်တွက်မှမဟုတ်တလို့ကျွန်တော်ကလည်းဥရဲ့ပိုင်ဆိုင်မှုတွေကိုဘာတခုမှစိတ်မဝင်စားဘူးသောဇက်မကွာမင်းတို့လိုတချင်းစုံစားတဲ့လူတွေရဲ့စာရိတ္တကောင်းတာမဟုတ်ဘူးကွာဒီမှာဥပြင်းမို့ခင်ဗျားတွေ့ဦးတဲ့သူတွေတိုင်းကခင်ဗျားထင်သလိုမဟုတ်ဘူးဗျကျုပ်တို့ကရိုးရိုးသားသားနဲ့ပတ်စံရှာနေတာဂီတကိုမြန်လို့လို့ဒီအလုံးနဲ့အတက်မွေးနေတာဂီတာတီဗီဆေးပထိုင်သူတွေအများကြီးရှိသလိုတချင်းဆိုပြီးဇာတိတမပြတ်သူတွေအများကြီးပဲဗျဟေးခင်ဗျားမကောင်းတဲ့သူတွေနဲ့တွေ့ခဲ့ဘူးတယ်ဆိုလို့ရှိရင်ဂျိ
做够是要做够大大的事情。他的太有能量，到没有到，你嘞？你也算啥了你？没牛没有？小可怜，我奶奶睡到不边了。妈嘞，妈老板嘞，怎么也？哎，你睡着了吗？这个啥叫别到老里这吵老里？妈嘞，怎么一票票他来着老乱呢？妈不得办嘞，怎么也？都不能妈不得办嘞？啊，妈对吧？你这样，哎，怎么又乱掉了？哪么了？对上了都是宝贝，妈宝贝不？妈宝贝不？啊，你是，妈姐。偷来的那个，我跟他没关系。没老板的，没老板的怎么也，没老板的怎么的呢？我对了，对了，吃了老板，没老板的怎么也？宝贝嘛，宝贝们，偷宝贝们，宝贝们，宝贝们，没老板的，没老板的，我那个剩下的偷了。我丢地了嘛，我可以来别买啥都没包呢。好吧，俺就这样了。他，我中间可以嘛，没了，我弄啥得啥。เดี๋ยวเธอมาเพื่อนไหนแล้ววะเนียนเบตอ
tua nga ho kho wa nga san da tue ye lan kwa ta ge go nga me na ma ni chin be me le be a tu ne pho lam chi we am le a tu lu pyo pho lam chi kwe am le nga di lo pyo ne ye mo be a chain ne da di lo ne le pa ke kuwa nga pai da mya ne de yau che ba nga chain dai ne na ma